ဒါဟာလွန်ခဲ့တဲ့နှစ်ပေါင်း90ခန့်ကကျောင်းဝင်အတွင်းမြေမြုပ်ခဲ့တဲ့အချိန်ဘူးတစ်လုံးဖြစ်ခဲ့တယ်။အဲ့ဒီတုန်းကပထမတန်းကျောင်းသားလေးတွေဟာသူတို့ရဲ့အနာဂတ်အတွက် message ကလေးတွေရေးပြီးအဲ့ဒီဘူးရဲ့ထည့်ခဲ့ကြတယ်။နှစ်တွေကြာပြီးနောက်အဲ့ဒီဘူးကိုပြန်ဖွင့်လိုက်တဲ့အခါကျောင်းအုပ်ကြီးကစာတွေအားလုံးကိုကျောင်းသားတစ်တွေလည်းခွဲဝေပေးလိုက်တယ်။ဒါပေမဲ့တော်မီရဲ့စာကကျန်တဲ့စာတွေလိုမဟုတ်ခဲ့ဘူး။အဲ့ဒီစာထဲမှာစကားလုံးတွေမပါဝင်ခဲ့ဘူး။ကနန်းရှည်ကြီးတွေနဲ့စာကြောင်းတွေသာရေးထားတယ်။တော်မီကဒါဘာကိုဆိုလိုတာလဲနားမလည်ခဲ့ဘူး။သူကစာကိုယူပြီးသူ့ဖေစီသွားခဲ့တယ်။ Lance ဟာယူပပေတပါမောက်ခတူဖြစ်ပြီးကနန်းတွေနဲ့ပုံစံတွေကိုဖတ်ရှုရမှာဥနောက်လုံးထက်မြက်သူဖြစ်တယ်။ Lance ကစာကိုအာယုံစိုက်ကြည့်တယ်။သူကမျက်နှာပြင်ဖြူကပ်ဖို့စီသွားပြီးအလားတူပုံစံအတိုင်းကနန်းတွေရေးတယ်။အစတော့သူဘာမှနားမလည်ခဲ့ဘူး။သူကကနန်းတွေကိုနေမျိုးမျိုးနဲ့ခွဲချမ်းစိတ်ဖြာတယ်။ပေါင်းတယ်လှည့်စားတယ်။စူးစမ်းမှုများစွာပြီးမှရုတ်တရက်သူတစ်ခုခုကိုနားလည်သွားတယ်။ဒါကရက်ဆွဲတစ်ခုဖြစ်နေတယ်။သူကချက်ချင်းပဲအင်တာနက်ပေါ်မှာရှာဖွေရဲသူမြင်ရတာကိုကြောက်လန့်သွားတယ်။ဒါကကိုကဆက်တိုက်ခိုက်မှုရဲ့ရက်ဆွဲဖြစ်နေပြီးနောက်ကနန်းကအဲ့ဒီဖြစ်ရက်မှာတည်ဆုံးခဲ့သူရေအတွက်ဖြစ်နေတယ်။ဒါပေမဲ့ထူးခြားချက်ကဒီစာကို1985ခုနှစ်ကရေးခဲ့တာဖြစ်နေတယ်။ကိုကဆက်ဖြစ်လာမယ်ဆိုတာဘယ်သူမှတောင်မစဉ်းစားမိခဲ့ကြဘူး။အခုလန်းစ်ရဲ့နှလုံးခုန်နှုံးမြန်ဆန်လာတယ်။သူကကြံကနန်းတွေကိုလည်းစစ်ဆေးဖို့စတင်ခဲ့တယ်။တစ်ခုပြီးတစ်ခုကနန်းတွေအားလုံးဟာလွန်ခဲ့တဲ့နှစ်များစွာကဖြစ်ပွားခဲ့တဲ့ကြီးမားတဲ့ကပ်ပေးတွေနဲ့ကိုက်ညီနေတယ်။ရက်ဆွဲတွေနေရာတွေတည်ဆုံးသူရေအတွက်အားလုံးမယဉ်မှုမရှိပဲအတိအကျကိုက်ညီနေတယ်။ဆိုလိုတာကဒီစာကိုရေးခဲ့တဲ့ကလေးဟာအနာဂတ်အကြောင်းချက်လက်တွေသိရှိခဲ့တယ်ဆိုတဲ့သဘောပဲဒါပေမဲ့အချို့ကနန်းတွေကဘာကိုဆိုလိုတာလဲခွဲခြမ်းစစ်ဖြာလို့မရသေးဘူးဒါတွေဟာမကြခင်ဖြစ်ပျက်လာမဲ့အဖြစ်အပျက်တွေဖြစ်ကောင်းဖြစ်နိုင်တယ် Lance ကဒီကလေးဘယ်သူလဲဆိုတာကိုဒီကာလာတုန်းကဆရာဟောင်းတဦးကိုရှာဖွေမေးမြန်းခဲ့တယ်ဒါပေမဲ့နှစ်90ရှိပြီဖြစ်နေတယ်ဘယ်သူမှသူ့အကြောင်းတဲလုံစမရခဲ့ကြဘူးအခု Lance တီလိုတာကတခုရဲတော့ရပဲနောက်လာမဲ့ Hawking ကမှန်ကန်ပါလားသူကတနေ့လုံးသတင်းတွေကိုပဲကြည့်နေခဲ့တယ်ဒါပေမဲ့ဘာမှမဖြစ်ခဲ့ဘူးညနေပိုင်းမှာမိုးတိထန်စွာရွာသွန်းလာတယ်လမ်းတွေပိတ်ဆို့သွားတယ်ရင်ကြောပိတ်ဆို့မှုဖြစ်နေတယ်ဒီကြားထဲမှာပဲလက်စီရဲ့မျက်စိကကားရဲ့ GPS ပေါ်ကိုရောက်သွားတယ်ဒီနေရာကိုတွေကစာရဲကနောက်ဆုံးကနန်းတွေနဲ့အတိအကျကိုက်ညီနေတယ်သူ့အမွှေးတွေထောင်သွားတယ်ဆိုလိုတာကနောက်လာမဲ့ကပ်ပေးဟာဒီနေရာမှာပဲဖြစ်ပျက်တော့မယ်သူကကားကဆင်းပြီးရဲတယောက်စီသွားကရင်ကြောပါကြောင်ပိတ်နေတယ်လို့မေးမြန်းတယ်ဒါပေမဲ့ရဲရရှိဟာလက်စီရဲ့မျက်နှာကိုကြည့်ပြီးကြောက်ရွံ့သွားကဘာမှမပြောရဲပြေးသွားတယ်